အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ Technology Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ Channel လေးမှာ CNC နည်းပညာနဲ့အိမ်တွင်းနဲ့စင်နည်းပညာဗီဒီယိုများကိုမျှဝေပေးသွားမှာဖြစ်တဲ့အတွက် Channel လေးကို Subscribe လုပ်ပြီးတော့ဗီဒီယိုတင်တိုင်းသိရအောင်ဘေးနားက Notification ခေါင်းလောင်းလေးကိုနှိပ်ခဲ့ပေးပါဦးခင်ဗျာအခုဒါအရင်တော့ကျွန်တော်တင်ပေးထားတဲ့အတိုင်းအရင်ဗီဒီယိုတွေမှာလည်းကျွန်တော်တင်ပေးထားတယ်အဲ့ center one center ချိန်မယ်ဆိုရင်ဘယ်နေရာမှာချိန်ရမယ်ဘယ်လိုချိန်ရမလဲပေါ့နော်ဒါတွေကနောက်မှပုံဆွဲရင်းနဲ့နောက်ဗီဒီယိုတစ်ခုနဲ့တင်ပေးမယ်ခုလောဆယ်ကျွန်တော် program လုပ်ပြီးတော့ဆက်ထဲကိုထည့်တာကိုဘယ်လိုထည့်လဲဆိုတော့ပြောပြအခုဒါဆိုရင်ကျွန်တော်အရင်စမ်းမောင်းကြည့်ရပေါ့ကျွန်တော်ဒီပစ္စည်းကိုမောင်းဖို့တော့မို့လုပ်တယ်မို့လုပ်တဲ့အတွက်ကျွန်တော်ပစ္စည်းကိုစမ်းအရင်မောင်းကြည့်မယ်ဟိုအဆင်ပြေတယ်ကျွန်တော်ကြည့်တာတော့အဆင်ပြေတော့ညောင်လေးကိုနှိပ်ပြီးတော့ပိတ်လိုက်တယ်ပိတ်ပြီးသွားရင်အမှ G1 ဆိုတာရှိတယ် G1 ကိုနှိပ်မယ် G1 ကိုနှိပ်တာသူ့ရဲ့ကုတ်ကိုပေါ်ဖို့တော့ပေါ့နော်အခုအမှန်လေးချစ်ပြလိုက်မယ်ပြီးရင်ကိုကအဲ့မှာကိုယ့်ရဲ့ program နာမည်ကဘာလဲပေါ့နော်ဒီကုတ်နာမည်ကဘာလဲပေါ့ကိုကရိုက်ထည့်တယ်ကြိုက်တာရိုက်ထည့်မယ်ဒီကိုရတယ်ကျွန်တော်တော့တီလို့ရိုက်ထည့်တယ်ဟုတ်ပြီးရင်စိတ်ကိုမှတ်ပြီးရင်သူကကျွန်တော်ရှိပြီးသားဆိုလည်းသူကထပ်မေးတာထပ်ပြီး replay လုပ်မှာလားပေါ့နော် replay လုပ်မယ်ဆိုလို့ရှိရင် yes သူကမှကုတ်ကို scan ဖတ်နေပြီ master ကန်သုံးမယ်ဆိုလို့ရှိရင်အဲ့ code expert ကအများရန်ပေါ်တယ်ဟိုကအဲ့ဒါကို yes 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 နှိပ်ပြီးသွားရုံပဲသူဟိုကလည်းမပေါ်တော့တဲ့ထိပေါ့နော်အဲ့လိုcode expert မပေါ်တော့ဘူးဆိုတာလေသူ့ program ထွက်လာလိမ့်မယ်သူက automatic နော်အဲ့လိုထွက်လာပြီဆိုတာလေအမှ remove block number ဆိုတာရှိတယ်အရှိမကျွန်တော်ပြထားတယ် and block အဲ့ဒါတွေကတကယ်လို့ဆက်က CNC ကသေးတယ်ဆိုရင် memory ကမလောက် memory ကမလောက်တဲ့ခါကျအဲ့ block number တွေပါတယ်ဆိုရင်ရှည်သွားတာပေါ့ program နော်အဲ့တော့အပေါ်ဆုံးမှာ remove block number ဆိုတာရှိတယ်အဲ့ remove block number ကိုနှိပ်လိုက်ရင်သူ့ရဲ့ block number တွေပုံပြောက်အဲ့လိုပြောက်သွားပြီဆိုတာလေကိုကနောက်ဆုံးစစ်ကမှာဟိုးအောက်ဆုံးမှာ H0 Y0 ဆိုတာရှိတယ် Y0 ကကိုယ့်ဘက်ကိုလာပစ္စည်းတစ်ခုကလည်းဥမာအရှည်ကြီးဖြစ်နေတယ်ဆိုရင်ဆက်နေမလောက်ဘူးဆိုရင် H က H0 Y0 ဆိုတာဟုံးုံသွားတာအဲ့တော့ကျွန်တော်အရင်ဗီဒီယိုမှာပြထားတာဟုံးသွားတာဘယ်လိုသွားလဲဆိုတာအဲ့တော့အဲ့လိုဟုံးသွားပြီဆိုတာ ਨੇ ပစ္စည်းရရှည်နေရတော့ဘာလို့ဆိုရင်စက်ကအောင်ဒါပေမဲ့ဝိုင်ကြတော့သွားလို့ရဘာလို့လဲဆိုတော့ဝိုင်ကြတော့ကိုယ့်ဘက်လာမယ်ကိုယ်ဆက်ညစ်ဘက်သွားမယ်ဘယ်မှမသွားဘူးထပ်ပြီးတော့အဲ့တော့ပစ္စည်းတစ်ခုကလည်းဆက်ထဲမှာတေချာ setting ထိုင်ထားပြီးသားဆိုရင်ဝိုင်ကကိုယ့်ဘက်လာမယ်ကိုယ့်ဘက်သွားမယ်ဆိုရင်လောက်ကိုလောက်တယ်ဆက်မအောင်အဲ့တော့အဲ့0ကိုကဖြတ်ပေးရအဲ့လိုဖြတ်ပြီးသွားပြီဆိုလို့ရှိရင်အပေါ်မှာကိုရေးထားတဲ့ T2M6 T3M6 ကိုဘယ်ဓာတ်ကိုသုံးမလဲဘယ်2ကိုသုံးမလဲဆိုတာတွေကဟိုကအဲ့မှာပြန်စစ်ကအဲ့လိုစစ်ပြီးသွားပြီဆိုလို့ရှိရင်ဒါမှတ်ပြီးသားဖြစ်သွားပြီပြီးသွားပြီဆိုရင်အပေါ်ဆုံးမှာ save ဆိုတာလေးကိုနှိပ်မယ်ပြီးပြီဆိုလို့ရှိရင် ကွန်ပျူတာထဲဝင် my document ထဲကိုဝင်ပြီးသွားပြီဆိုရင် my can ဆိုတာရှိတယ်အဲ့တော့ my can ထဲကိုဝင်ပြီးသွားရင်အဲ့မှာ mail ဆိုတာရှိတယ်သူက late mission CNC mission late CNC million CNC ရတယ်လေအဲ့တော့ mail ဆိုတော့နှိပ်လိုက်ရင်အဲ့မှာ NC ဆိုတော့ file ဆိုတာရှိတယ်အဲ့ NC file လေးကိုနှိပ်လိုက်ရင်အဲ့မှာကိုယ့်ရဲ့မှတ်ထားတဲ့နာမည်လေးဘာနာမည်နဲ့မှတ်ထားလဲဆိုတာကိုသိရပြီအဲ့ဒါကို T ကိုနှိပ်ကျွန်တော် T လို့မှတ်ထားတာကို T ကိုနှိပ် right click ပြီးရင် pass လုပ်လိုက် send to remote disk ဆိုတာကိုနှိပ်လုပ်လိုက်ရုံပဲเนาะအဲ့တော့ဒီ remote disk ဆိုတာကိုလုပ်ဖို့အတွက်ကိုကျွန်တော်တို့ CNC က compact flash card ဆိုတာရှိတယ်အဲ့ဒီဟာလေရှိမှ CNC တဲကိုထည့်လို့ရเนาะအဲ့တော့ compact flash လေးကိုထည့်လိုက် CNC တဲကိုထည့်ပြီးသွားလို့ရှိရင်တချို့ CNC တွေကတော့ tape လို့ရေးထားတယ် TAPE tape တချို့ CNC ကျတော့ DNC လို့ရေးထားတယ်เนาะအဲ့လို tape to DNC တို့မှာဒီ program ထွက်ဖို့ဆိုတာကအဲ့ဒီမှာ parameter မှာအရင်ပြောင်းရသေးတယ် IO channel
4ဆိုတာကိုပြောင်းသွားတယ်အဲ့လိုပြောင်းမှုအတွက်ကို parameter right and a ပဲလုပ်ပြရတယ် parameter right and a ပဲကနံပါတ်1အဲ့လိုလုပ်ဖို့ရဆိုလို့ရှိရင်ကို4လို့ပြောင်းလိုက်ရုံပဲပြီးသွားရင်4လို့ပြောင်းဖို့ရဆိုရင်အဲ့ parameter right and a ပဲကို0ပြန်ထားပြီးလို့ရှိရင် set ပိတ်ပြီးရင် set ပြန်ဖွင့်အဲ့ဒါဆိုလို့ရှိရင်ကိုကတ်ကဖတ်သွားပြီပေါ့နော်အဲ့လိုဖတ်သွားပြီဆိုရင် program ကိုကိုကမောင်းရုံပဲအဲ့နောက်ပိုင်းကျတော့အဲ့ join ဆွဲတဲ့ပုံနဲ့အဲ့ program ကိုထည့်ပြီးတော့အစင်းစင်းဘယ်လိုမောင်းရလဲဆိုတာကိုပြောပြပါမယ်နော်